အားလုံးပဲမင်္ဂလာပါကျွန်တော် faint တက်ခဲတွေ MA မပြည့်တဲ့တက်ခဲတွေနဲ့လောက်ထားတဲ့ power bank တွေကိုတုံးနေတော့လားခုခေတ်မှာ power bank တစ်လုံးကို MA စစ်စစ်လေးရအောင်ကိုယ်ပိုင်ဖန်တီးလို့ရပါတယ် Okay ထုံးစံတိုင်းကျွန်တော်ဗီဒီယိုလေးကိုတောင်းကြည့်အောင်ပါ Okay ကျွန်တော်နေရာဖြစ်တဲ့အတွက် power bank circuit လေးကို short cam mm ဝယ်ထားပါတယ်အားလေးကျွန်တော်ဖုံးကြည့်ပါမယ်ကျွန်တော်ဒီကောင်လေးကိုဝယ်ထားတော့ကြာပါပြီကျွန်တော်ဝယ်တော့3500ကျပ်ဖြစ်ပါတယ်ဒီကောင်လေးမှာကျွန်တော်ဒီ juicy ဘတ်မဟုတ်တဲ့အတွက်အမှန်ကန်ချက်မရှိပါဘူးတခါတလေအဲလာပါတတ်ပါတယ်ကောင်းတာတော့များပါတယ် Okay ကျွန်တော်ဒီကောင်လေးကိုဖွင့်ကြည့်ပါမယ်ဒီကောင်လေးကတော့ fast charging ပါတယ်ပြောတယ်ဒါပေမဲ့ support မပေးပါဘူး Okay ဒီဈေးထဲမှာဘာမှကိစ္စမရှိပါဘူး Okay ကျွန်တော်ဒီမှာထားတဲ့ battery ကိုလေးရကျွန်တော်ဖွင့်ကြည့်လိုက်ပါဦးမယ်ကျွန်တော်ဒီမှာ lithium battery ကိုမသုံးပါဘူးကျွန်တော်ဒီမှာတိတ်ကိုလေးပပလေးဖြစ်အောင်ဆိုကျွန်တော် light bulb battery ကိုသုံးထားပါတယ်တပြားကိုကျွန်တော် 3400 mAh ရှိပါတယ်ကျွန်တော် 1000 mAh တော့မပြည့်တတ်ပါဘူး Okay ကျွန်တော်ဒီ power bank အင်ကုန်တော့ PVC ပိုက်လေးနဲ့လောက်ပါဖြစ်ပါတယ်အရင်ဆုံးကျွန်တော်ဒီ battery ရဲ့အကျယ်ကိုအရင်တိုင်းပါမယ်အလျားမှာကျွန်တော်2လက်မှရှိပါတယ်အနံမှာတော့ကျွန်တော်3လက်မှရှိပါတယ် Okay တောင်ကျွန်တော်2လက်မကွဲ pipe PVC နဲ့သုံးမှာဖြစ်ပါတယ်အားလုံးပေါင်းကျွန်တော်တို့ power bank circuit ရဲ့ battery ကိုချုံတိုင်းတဲ့အခါမှာကျွန်တော်ဒီ4လက်မှလောက်ရှိပါတယ်4လက်မှလောက်ကျွန်တော်ပို့ဖြတ်လိုက်ပါတယ် pipe ကိုကျွန်တော်ဒီလွှာနဲ့ဖြတ်တဲ့အခါမှာကျွန်တော်စောင်းသွားနိုင်ပါတယ်အဲ့အတွက်ဒီဟာလေးကိုပေါ့ကျွန်တော်လွှာနဲ့ဖြတ်ပြီးတဲ့အခါမှာကောဘတ်နဲ့ညီအောင်အရင်စားလိုက်ပါကျွန်တော်တို့ဒီမှာပုံသိမ်းမှုအတွက် gas can လေးကိုသုံးပါတယ်ဟိုကန်နေရှိလေအစီအစဉ်โอเคကျွန်တော်အပူပေးပြီးတော့ကျွန်တော်ပုံသိမ်းလို့အနေထားလောက်ရမယ်ဆိုရင်တော့တန်ရောင်းတော့မှမဟုတ်တုတ်ချောင်းနဲ့ကိုလိုချင်တဲ့ပုံစံကိုပုံသွင်းပါပြီးရင်ကျတော့ဒီမညီတဲ့ဆောင်းလေးကောဘတ်နဲ့အရင်လိုက်စားပါမယ်โอเคဒီလိုလောက်ရတာကျတော့ဒီခကြီးဖြစ်တယ်ဆိုလို့ရှိရင်တော့ကျတော့ ready made power bank အခွန်လေးရှိပါတယ်အဲ့ဒါလေးဝယ်သုံးလိုက်တော့ပိုမြန်ပါတယ်ဒီကတော့ကျတော့လက်လုံလေးကိုဖန်တီးရတဲ့ကျတော့ပေါ်တိုင်းအတွက်တော့အဆင်ပြေမှာပါဒီကျန်းနေတဲ့ဟာလေးကျတော့ကောဘတ်အနုလေးနဲ့ကျတော့စေးမုတ်တာဖြစ်ဖြစ်စတီကကတ်ဖို့ပဲဖြစ်ဖြစ်အဲ့တော့ဒီကတ်လို့ရအောင်ကျွန်တော်နည်းနည်းပြင်လေးကျန်းတဲ့ဟာလေးကိုကောဘတ်နဲ့ရောက်ရှောက်စားပါမယ်โอเคဒီလိုမျိုးရသွားပြီဆိုရင်တော့ကျွန်တော်အပိတ်လေးလုပ်ပါမယ်ဒီကြောင်လဲကျွန်တော် PVC ပိုက်ခွဲပြီးတော့ကျွန်တော်ပြားထားတာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီချပြီးတော့သူ့လိုအပ်တဲ့ဟာကိုကွင်းပြီးတော့ဖြတ်သွားရုံပါပဲရပြီဆိုတော့ကျွန်တော်ဒီလွှာနဲ့လည်းဖြတ်လို့ရတော့ကျွန်တော်ကတ်ကြီးနဲ့လည်းဖြတ်လို့ရပါတယ်ဒီအကျန်းလေးရပြီဆိုတော့ကျွန်တော်ကောဘတ်မှာရှောက်ပြီးတော့စားပါမယ်Okay ဒီလိုနေထားရပြီဆိုရင်တော့ကျွန်တော်တို့ဒီ power bank ပိတ်ဖို့အတွက်တော့တိုင်းကြည့်ပါမယ်မလို့တဲ့ဟာတွေကောဘတ်နဲ့စားမယ်ကျွန်တော်ဒီတောက်လျှောက်ကြီးကျွန်တော်အတီဒီနောက်ကိုတော့အတီပိတ်မှာပေါ့နော်အဲ့တော့ဒီပို့ပြီးတော့ခိုင်အောင်ဆိုတော့ကျွန်တော်ဒီခွင်းလေးထည့်လိုက်ပါတယ်အဲ့ဒါလေးကိုကျွန်တော်ဒီမှာကတ်ပြီးတော့ထည့်လိုက်ပါမယ်တစ်ခုနဲ့တစ်ခုမညီမှာကြောက်တဲ့အတွက်ကျွန်တော်ဘက်ဒီမှာဆိုလို့ E နဲ့ B နဲ့မှတ်ထားပါတယ်ကျွန်တော်502နဲ့ကျွန်တော်ကတ်ပါမယ်ကျွန်တော်ဒီတိုင်းကတ်လိုက်လေရတယ်ပေါ့နော်ဒါပေမဲ့ပိုခိုင်အောင်ဆိုတော့ကျွန်တော်ဒီဟာလေးထည့်လိုက်တာဖြစ်ပါတယ်ဒီလိုရပြီဆိုတော့ကျွန်တော်နောက်မှာအတီပိတ်လိုက်အောင်ပါပဲကျွန်တော်ညီတော့မြူစောင်းနေထွက်နေတယ်အဲ့ဒါလေးကောဘတ်နဲ့စားလိုက်ပါမယ်ဝေတာပြီးတော့ကျွန်တော်ဒီ power bank circuit လေးကိုအပေါက်ဖောက်ပါမယ်
ကျွန်တော်တို့ဒီကြမ်းကြမ်းပဲဖောက်လိုက်ပါတယ်ဒီကြမ်းကြမ်းဆိုတဲ့အတိုင်းကျွန်တော်တို့ထွက်လာတဲ့ရုပ်ကလည်းကြမ်းကြမ်းတန်းတန်းပါပဲโอเคကြောက်ဒါလေးကိုကျွန်တော်အပေါက်ဖောက်ပါမယ်ဒီနေရာမှာဖောက်တဲ့နေရာမှာကျွန်တော်ဒီတစည်းတို့ဘာလို့နဲ့ဒီဖောက်ဆက်တွေနဲ့ဖောက်တာတော့ပို့ပြီးတော့လှပါတယ်ကျွန်တော်ကတော့ဒီမှာကြမ်းကြမ်းတန်းတန်းပဲဖောက်လိုက်ပါတယ်ဒီလိုမျိုးလေးကြမ်းကြမ်းလေးရသွားပါပြီကြမ်းကြမ်းရပြီဆိုတော့သူ့ကိုဒီလိုမျိုးလေးကျွန်တော်ဖန်တီးလိုက်ပါတယ်သူ့ကိုကျွန်တော်ဒီအတီမပိတ်ချင်တဲ့အတွက်ကျွန်တော်ဒီစကူလေးနဲ့လောက်ထားပါတယ်ကျွန်တော်အပေါက်တွေကတော့မြင်နေတဲ့အတိုင်းဟိုဘက်ဒီဘက်ကျွန်တော်လမ်းပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ဒီကိုစကူလေးဆွဲလိုက်ပါမယ်โอเคရပြီဆိုတော့ဒီပေါင်ဝပန်းအင်ကုံမှာကျွန်တော်တက်ကြည့်ပါမယ်ဒီပေါင်ဝပန်းအင်ကုံမှာလည်းကျွန်တော်ဒီအရှင်ပဲလှုပ်ထားပါတယ်ဒီအပေါ်မှာကျွန်တော်မူဒီနှစ်ခုစုပ်လို့ရအောင်ဆိုပြီးတော့ကျွန်တော်ဒီစကူဒီနှစ်ပေါက်လှုပ်ထားပါတယ်ဝေးတာပြီးကျွန်တော် try ပြီးတော့ကျွန်တော်တက်လိုက်ရုံပါပဲโอเคကျွန်တော်တပည့်တိတ်ကပ်ပြီးတော့ထည့်လိုက်ရုံပါပဲโอเคကျွန်တော် fit ဆိုင်ပါပဲသူ့တခုအလာတက်တိုင်းကျွန်တော်ဖြုတ်ပြီးတော့ကြည့်လို့ရပါတယ်တုံမူလီစုပ်ထားတဲ့အတွက်အရှင်ဖြစ်ပါတယ်โอเคတော့ဒါလေးကျွန်တော်စတီကာကတ်လိုက်တဲ့အခါမှာတော့ဒီလိုနေထားလေးထပ်ပါတယ်လက်တဆုပ်ကန်ဖြစ်ပါတယ်1000 mAh လောက်တော့ရှိပါတယ်ကျွန်တော်ဖုန်းတစ်လုံးခွဲလောက်တော့9000 mAh ဖုန်းတစ်လုံးဆိုရင်ကျွန်တော်အပြည့်နဲ့ကျွန်တော်တဝက်လောက်ထိတွင်းလို့ရပါတယ်ကျွန်တော်ဖုန်းတစ်လုံးနဲ့တဝက်စာလောက်ထိကျွန်တော်80စာလောက်ထိတွင်းလို့ရပါတယ်โอเคဒါလေးကျွန်တော်ဆန်းပြီးတော့တွင်းကြည့်ပါမယ်โอเคတက်ခဲလေးကအခုမှထည့်ထားတဲ့အတွက်40နှစ်တာရှိပါတယ်โอเคအဝင်ပါတယ်โอเคကျွန်တော်ဒီ faint တက်ခဲတွေကိုတုံးထားတဲ့ power band တွေကိုတုံးထားတဲ့စာရင်ဒါမျိုးကိုယ်ပိုင်ဖန်တီးပြီးတုံးတာပို့ပြီးတော့ကောင်းမှာပါတယ်အားလုံးကိုကြည့်ရှုပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကြိုက်နေတဲ့တော့ like subscribe နှိပ်ခဲ့ပေးလို့ရပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်